စစ်ကောင်စီကဖမ်းဆီးတရားစွဲဆိုပြီးထောင်နဲ့ပြစ်ဒဏ်ချခံရတဲ့ကရင်ပြည်နယ်အစိုးရဝန်ကြီးသုံးဦးဟာပြစ်ဒဏ်ရစေသွားတဲ့အတွက်စစ်တမတရားနေမနက်ပိုင်းမှာဖမ်းအံတောင်းကလေးအကျဉ်းထောင်ကနေပြန်လည်လွတ်မြောက်လာတယ်လို့ NLD ပါတီပြောရေးဆိုခွင့်ရှိသူတို့ကအတည်ပြုပါတယ်။ပြန်လည်လွတ်မြောက်လာတဲ့ဝန်ကြီးသုံးဦးမှာလူမှုရေးဝန်ကြီးဦးဘိုးဘိုးဝေမှာပို့တိုင်းသားရေးရာဝန်ကြီးခ
ဒီကနေ့မှာပြစ်ဒဏ်လွတ်ရဆေးသွားပြီဖြစ်လို့ပြန်လည်လွတ်မြောက်လာခဲ့တာပါ2021ဖေဖော်ဝါရီတရနေ့ကစပြီးအာဏာသိမ်းစစ်ကောင်စီက NLD အစိုးရအဖွဲ့ဝင်တွေကိုဖမ်းဆီးထောင်ချတာတွေစတိုက်ပြုလုပ်နေတာဖြစ်ပါတယ်အဲ့ဒီထဲမှာကရင်ပြည်နယ်ဝန်ကြီးချုပ်ဒေါ်နန်းခင်ထွေမြေဟာထောင်ဒဏ်290ကျော်နဲ့အများဆုံးထောင်ဒဏ်ချမှတ်ခံထားရသူတို့လည်းဖြစ်ပါတယ်